အားလုံးပဲမင်္ဂလာပါဒီနေ့အသက်ရှင်တဲ့ဘုရားကျင်နှုတ်ကပတ်တော်ကိုဝေငှဟောကြားချာရဲ့ဟောကြားရတဲ့အကြောင်းအရာကလည်းအိမတန်မှမင်္ဂလာရှိပါတယ်ဆိုတော့ဒီနေ့မှာကျွန်တော်တို့ထူထွားဘုရားကျင်နှုတ်ကပတ်တော်ကိုမစင်းစားခင်ပါဒီကမ္ဘာလောကကြီးကိုပြန်ကြည့်တခါမှအိမတန်မှကြီးကျယ်ခမ်းနားလွန်းနေအိမတန်မှမြင့်မြတ်လွန်းနေအိမတန်မှတန်ဖိုးကြီးလွန်းနေလို့ကျွန်တော်တို့ theme မယူစားနိုင်တဲ့အရာတွေအများကြီးရှိပါတယ်အထက်ပြလူပုံကိုရိအတချို့တော့ပုံကိုအိမတန်မှကြီးကျယ်ခမ်းနားလို့ ਨੇ လို့ပြောတယ်ဟာတချို့တော့ဒီကတော့ဗာပြောလဲဆိုတော့အမှုပညာလက်ရာနေဒီအိမတန်မှလက်ရာမြောက်တော့ကြောင်းအိမတန်ထူးခြားတယ်လို့ပြောတယ်ဆိုတော့တချို့တော့အမှုပညာလက်ရာဥပမာအဖျင်းကျွန်တော်ဟိုတနေ့ဖြတ်တဲ့ Michael Angelo ရဲ့အချောင်းကိုဖြတ်တဲ့ခါမှာဘလောက်တောင်ကြီးကျယ်ခမ်းနားလဲဆိုရင် ਨੇ เนาะသူ့ရဲ့အမှုပညာလက်ရာဒီသူ့ရဲ့ဗပုထုထားတဲ့အရာတွေထူးခြားလွန်သောကြောင်း ทีนี้หลูတွေကဈေးတောင်တတ်မှတ်လို့မရဘူးတကယ့်ကိုကြီးကျယ်မြင့်မြတ်လွန်တယ်ဟာတချို့တော့အမှုပညာနဲ့ဆိုင်တဲ့တေးသွားတွေရှိမှာဘန်တိုဗင်တေးသွားတွေဟာအခုအချိန်နှိမ့်အောင်ကျွန်တော်တို့တကယ့်ကိုဒါက masterpiece တကယ့်ကိုထူးခြားတဲ့အချောင်းယာတွေဖြစ်တယ်လို့ပြောကြတယ်ဒါပေမဲ့လည်းစัจ java ဘာတခုလုံးကအမြဲတမ်းမကြီးကျယ်ခမ်းနားဆုံးတော့အရာတစ်ခုပဲရှိပါတယ်အဲ့ဒီအရာကတော့ဘာလဲဆိုတော့ဖရဲတကယ့်ရဲ့မေတ္တာပဲဖြစ်တယ် တို့ဖရာခင်ရဲ့မြတ်တာတစ်ကြီးကြဲခန္ဓာလုံတော့အရာတစ်စုံတစ်ခုမှမရှိဘယ်ဘဝလောက်ကဒီဖရာခင်မြတ်တာရည်ရဲ့အင်မတန်မှာကြီးကြဲတယ်အတိုင်းအဆမဲ့တယ်အတုမဲ့အနိုင်မဲ့ဖြစ်တယ်ဆိုတော့ကိုကျွန်တော်တို့နားလေဒါကြောင့်ဆက်ကြွားတာတွင်အတုမဲ့အနိုင်မဲ့အရာအားလုံးတစ်အကြီးမျက်ဆုံးအရာကတော့ဖရာမြတ်တာပဲဖြစ်တယ်ဟာလို့ဒီမှာကြီးတဲ့ခံမှာရောမခန်းကြီးရှင်းအငယ်28ကနေ36မှာဒီအကြောင်းအရာကိုတွေ့ရတယ် ဤဖရာရဲ့မြေတားကနံပါတ်၁အားဖြင့်ကျွန်တော်တို့နားလည်နိုင်တဲ့အရာကပါဆိုတော့ကျွန်တော်တို့ဖရာခင်ကကျွန်တော်တို့ချစ်လွန်းတော့ကြောင့်ကျွန်တရရဲ့ငကုမူလတန်ဖိုးကိုပြန်ရစေတဲ့ကျွန်တော်တို့အငငယ်28ကနေ30ကျွန်တော်နည်းနည်းဖတ်ချင်ပါလေဖရာခင်ကိုချစ်တော်သူဒီဟူသောကြံ့စီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့ဤအချိုးကိုခတ်သိမ်းတော်အရာတို့ဒီတညီတညွတ်တည်းပြုစုကြဒီကိုငါတို့တည်ကြဤ ဘုရားကိတာတော်ဒီအများသောညီတို့တွင်တာဥဖြစ်တော်မူသည့်အကြောင်းဘုရားကိနီရှိမစွားကတိတော်မူတော့သူတို့ကိုတာတော်ဤပုံဒဏနဲ့တညည်တဲ့ဖြစ်စေခြင်းကရှိမစွားကခွဲခန့်မှတ်တာတော်မူ၏ထို့သောခွဲခန့်မှတ်တာနှစ်တော်သူတို့ကိုခေါ်တော်မူ၏ခေါ်တော်မူတော့သူတို့ကိုလည်းဖြောက်မှတ်ရတော်တီစီတော်မူ၏ထို့ရောတီစီတော်မူတော့သူတို့ကိုလည်းချီးမြောက်တော်မူ၏ဒီမှာကြည့်တဲ့အခါမှာဘုရားခင်ကဘာပြောဆို ခတ်တဲ့ခေ arp, else, so, ါ position, so, so, ်တော်မူတော့သူတို့အချို့ကိုခတ်တဲ့သောအရာတို့ဒီတဲ့တင်ကြီးတင်ညွတ်တယ်ပြုစုကြဒီကိုတဲ့ငါတို့တီကြဤဆိုတော့ခတ်တဲ့သောအရာတို့ကိုတဲ့ဖရာခင်ကတင်ကြီးတင်ညွတ်တယ်ပြုစုတယ်ခေါ်တော်မူသောသူလို့ပြောတဲ့အခါမှာဒီနေ့အရင်ကခေါ်တော်မူခြင်းမခံရတဲ့အချိန်ရှိမှာပေါ့ဒီတမချမ်းသာထဲမှာကြည့်တဲ့အခါမှာတွေ့ရဆိုဖရာခင်ဒီကဘာဦးထဲမှာဖြန်းစင်းတဲ့အခါမှာတဲ့ ဒီ50ကျင်းပြီးတဲ့ခါမှာခန်းကြီးတင်အငယ်30တင်မှာအလွန်ကောင်းပြီလို့ပြောတယ်။ဒီ50ကျင်းရှိရမယ့်အရာအားလုံးဒီအလွန်ကောင်းနေတဲ့။ဟာစကြဝဠာကောင်းကင်နဲ့မြေကြီးစကြဝဠာမှာရှိတဲ့နေလ၊ဂျင်နတ်ခတ်တရာဟာပြီးတဲ့ခါမှာတည်ပင်ပန်းမှန်နေဟာရေထက်မှာရှိတဲ့ရေတဝါတွေ၊ကုန်းမှာမှာရှိတဲ့ကုန်းတဝါတွေမြန်တက်တဲ့ငှက်တွေမှစရည်နောက်ဆုံးလူကိုဖြန်ဆင်းပြီးတဲ့ခါမှာအလွန်ကောင်းနေတဲ့။ လေကမကောင်းတာတခုမှမပါဘူးတဲ့ φαν စင်းချင်းတဲ့ပါဒါပေမဲ့တဲ့ပြဿနာရှိတယ်အဲ့ဒီကောင်းတယ်ဆိုတဲ့အရာကကပောက်ချန်ခန်းကြီး3ရောက်လာတဲ့ခါမှာပျက်စီးသွားတယ်တဲ့ဘာကြောင့်လဲလို့ကြည့်တဲ့ခါမှာလူသားရဲ့အဖြစ်ကြောင့်ဖြစ်တယ်အဲဒီတမချန်စာကတော့ဘလို့ပြောတယ်လဲဆိုတော့တဲ့ဒီနေ့လူတွေကားတဲ့ရောမခန်းကြီး3ငွေ107ကျန်းစာလာဒီကဖျောက်မှတ်တော်တူမရှိတိောက်များမရှိ နှားလေတော့သူမရှိဖျားကင်ကိုရှာတော့သူမရှိလူအပေါင <c oughs> ်းတို့ဒီလွမ်းလမ်းလွဲကြပြီတညတနည်းတည်းအတော့မရတော့သူဖြစ်ကြပြီကောင်းတော့အချင်းကိုကျင့်တော့သူမရှိတယောက်မှမရှိဒါနဲ့မကဘူးကျွန်တော်တို့ဆက်ပြီးကြည့်တဲ့အခါမှာနော်ပါဋိယရလဲဆိုတော့အငင်းနဲ့ဆဲမှဆုနဲ့ကျွန်တော်တို့တွေ့ရတယ်ထို့ထို့ပညတ်တရားဒီဓုစရအဖြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ပညတ်တရားအချင်းအဖျားဖြစ်ဖြစ်ဖျားကင်ရှိတော့နိုင်အဘယ်သူများဖြောက်မှတ်ခြင်းမရရ စရဖရားကင်ရှိမှာတဲ့ဖြောင့်မတ်တော်သူတရားမှမရှိဘူးတဲ့။ဘာကြောင့်လဲဆိုအပြစ်ကြောင့်ဖြစ်တယ်။ဘာအပြစ်ကဘယ်ရလာတယ်လဲလို့မြည်တဲ့ကောင်မှာ။ဒီနေ့ဖရားကင်ဒီဖြန့်စင်းပြီးရခဲ့ကောင်မှာအာဒံနဲ့ဧဝကိုအရင်ဥရင်မှာထားတယ်။အရင်ဥရင်ကဖရားကင်ဖြန့်စင်းထားတဲ့အရင်အစ်တံမှာကောင်းတဲ့နေရာ။ဖရားကင်ကပြောလေအာဒံနဲ့ဧဝကိုအဲ့ဒီအရင်ဥရင်မှာလက်ချိုက်တဲ့အရာစားသုံးခွင့်ရှိတယ်။ဒါပေမဲ့အရင်ဥရင်အလေကအပင်တော့အသီးကိုမစားရဘူးတဲ့။အေကံအမှန်တည်မဲတဲ့။ကောင်းမကောင်းသိကြွမ်းရပြီ။ kami mere khet ta ga lu ga ma lou ya bu so de aya ko lou chin de khan pyatana ga nau song ma ba lo le ai ati ko khu pi sa de de ewa ga sa pi de khan ma aran ko le pe de nait yaung long ga phaya ki shin ma apit ten de khan ma phaya ki ye ni ni phaya ki ne lu ne cha de ma king kwa chin ka ai king kwa chin ga ni ni b lo ma ko pyan mi she set lo ma ya lo au အပြစ်တရားဝင်တော့ဒါကြောင့်မလို့အပြစ်တရားကဘာဖြစ်လဲဆိုစံသာကဘာပြောလဲဆိုတော့ရောမအခန်းကြီး6နဲ့7အပြစ်တရားရဲ့အခကတည်ခြင်းဖြစ်တယ်လို့ပြောရဲဆောတည်ခြင်းတရားဝင်လာပြီးမှာဒီနေ့လူတွေကဖျားနေကင်းကွာသွားတဲ့အခါမှာအဲ့ဒီအရာကိုဘလို့မပြောင်းပြီးဆက်ဆက်လုံမရတော့ဘူး။ဒီနေ့ဘလို့မကြိုးစားပင်တယ်မရဘူးတဲ့။ဒီနေ့ကိုတို့ကောင်းမှုတွေနဲ့လောက်ကြတယ် အချင်းချင်းချင်းနဲ့လှုပ်ကြရတယ်။ဒါမဲ့ကောင်းတယ်အဲ့ဒါနေမကောင်းတာမဟုတ်။ဒါမဲ့မရတာကပါလေဆိုတော့ဖះရတဲ့လူချားမှာကင်းကွာသွားတဲ့အရာကိုဘာနဲ့မှပြန်ပြီးဆက်ဆက်လို့မရတော့ပါဖြစ်တယ်။ဒါမဲ့ဆက်ဆက်လို့ရတဲ့အရာတခုကတော့ဘာလဲဆိုတော့ဖះမြတ်တာပဲဖြစ်တယ်။ဒီနေ့မြတ်တာလို့ပြောတဲ့အခါမှာဒီနေ့ဖះရဲ့မြတ်တာကဘလို့မြတ်တာမျိုးလဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာဒီနေ့ဖះခင်ကကျွန်တော်တို့ကိုတဲ့ယောမအခန်းကြီးငားငွေ၈ရှစ်မှာဘလို့ပြောလဲဆိုတော့အပြည့်ရှိစင်ပါဖြင့်ချစ်တဲ့ ဖရားဖြစ်တယ်ငါတို့ဒီအပြည့်ရှိစဉ်ပင်ခရတော်ဒီငါတို့အတွက်ကြောင့်အတိခံတော်မူဒီဖြစ်ဘုရားခင်ဒီငါတို့ကိုအဘယ်များလောက်ချစ်တော်မူဒီကိုငါတို့အားထင်ရှားစွာပြတယ်လို့ပြောတယ်ဆိုတော့ဖရားခင်ရဲ့မြတ်တာချစ်ခြင်းကကျွန်တော်တို့အပြည့်ထဲမှာပဲနေနေချစ်တယ်ဖရားဖြစ်ဒါကြောင့်မလို့တဲ့ဖရားခင်ကရှင်ရောင်းခရမဉ္ဇန်ခန်းကြီး၃6မှာဒီနေ့ဖရားခင်သားတို့ကိုယုံကြည်တော်သူအပေါင်းတို့ဒီတဲ့ဖြစ်ရှိခြင်းလိုမရောက်သာဝရအသက်ကိုရရှိခြင်းက ဘုရားကင်းမိမိနဲ့တဘာတီတော့တားတော့ကိုစွန့်တော်မူဒီတိုင်းအလုံးကီသားတို့ကိုချစ်တယ်။ဒီနေ့ဘုရားကင်းမြစ်တာကဘလောက်တောင်ချီးလေးဆိုတော့အဲ့ဒီအပြစ် theme မှာတေဖို့ရှိတော်လဲတဲ့ဘုရားကင်းမြစ်တာကသူ့ရဲ့တဘာတီတော့တားတော့ကိုဣလောကကိုဆင်လွတ်ပြီးမှဒီနေ့အပြစ်အတွက်လူသားနဲ့ဘုရားကြားမှာကွာဟသွားတဲ့ကိုမြစ်တာအားဖြင့်ပြန်ပြည့်တဲ့ ဒီနေ့ဖြစ်စည်းမှုကိုဘုရားဘက်ကတစ်ဖက်တက်လှောက်ဆောင်မှုကိုဒီနေ့ဒီအရာမှာကျွန်တော်တွေ့ရဒါကြောင့်မလို့ဒီရောမခန်းကြီးကျွန်တော်တို့ရှစ်ကိုပြန်ကြည့်တဲ့အခါဗာနားလေရလဲဆိုတော့နကောမူလာတန်ဘိုးကိုပြန်ရဖို့ဒီနေ့ခေါ်တော်မူသောသူတို့ရဲ့အချိုးကိုခတ်သိမ်းတော့အရာတို့ဒီဘာဖြစ်လဲတင်ကြီးတညွတ်တယ်ပြုစုတယ်ဒါတွေမကောက်ဘူးတားတော်ဤပုံတန်နဲ့တင်ကြီးတွေဖြစ်စီခြင်းကရှေးမစွားကခွဲခန့်မှတ်တာဆိုအရင်တော့ကတော့ဘုရားရဲ့တန်ံပျောက်သွားပြင်ပဲ ဖခင်ကသူ့ရဲ့မြေတားအပြည့်ယေရှုခရစ်တော်ဤလောကကိုစေလွတ်ແລະကားလိုက်မှာမအသေးခံခိုင်းတဲ့ကံမှာတော့ဒီနေ့အသေးခံခြင်းရဲ့အပြစ်ကြောင့်ဒီနေ့အပြစ်ကြောင့်အသေးခံခဲ့တဲ့ယေရှုခရစ်တော်ရဲ့အသွေးတော်သွင်းခြင်းကဘာကိုပြန်ပြည့်စေလဲဖခင်ကျွန်တော်ကင်းကွာမှုကိုပြန်ပြီးအဆက်ရပြီးမြေတားကပြန်ပြီးထုံးဖွဲတဲ့အခါမှာတဲ့ဘာနာလဲရလဲဆိုတော့ဖခင်ရဲ့ကင်းကွာမှုကိုငโกမူလာတန်ဖို့ကိုပြန်ပြီးပါ ရစီတယ်နောက်တစ်ခါရှင်ဒီဖရာရဲ့မြတ်တာကတဲ့ဘာလဲဆိုတော့အရာအားလုံးကိုအပိုင်ရစီဘူးဖြစ်တယ်တဲ့အပိုင်ဒီဒီဖရာခင်ကသူ့ရဲ့မြတ်တာအချင်းပေးတယ်ဒါကြောင့်မလို့ဖရာခင်တိုင်းနိုင်ရှိရဲ့တခြားကျွန်တော်တို့ကိုဘယ်どうမှစန့်ကျင်နိုင်တာမရှိဘူးတဲ့ဘယ်どうမှကျွန်တော်တို့ကိုကျွန်တော်တို့မတရားလုပ်နိုင်တာကျွန်တော်တို့အပေါ်မှာဒီနေ့မတရားပြုနိုင်တာကျွန်တော်တို့ဘဝအတ္တကိုပြည့်စည်ယူရင်းသွားစီတာဘယ်どうမှမလုပ်နိုင်ဘူးတဲ့ဖရာခင်ရဲ့မြတ်တာကကျွန်တော်တို့ကို ကိုေကာဆောင်းမထားတယ်ဒါနဲ့မကဘူးတဲ့အပြစ်တင်ခြင်းနဲ့လွတ်ပြီးမှဖြောင်းမှတ်စီတယ်ဒီနေ့လူတွေကအပြစ်တင်ပါစီဘယ်လိုမျိုးအပြစ်ရှိပါစီအဲ့ဒီအရာတွေအားလုံးထက်ဖခင်ရဲ့မြစ်တာပါလာတဲ့ကံမှာအဲ့ဒီအရာတွေကိုဖယ်ပြီးမှဖခင်ခင်မြစ်တာนี่ထုံးခွေတော့ကြောင့်တဲ့ဗာဖြစ်စီတယ်ဖြောင်းမှတ်ခြင်းကိုဖြစ်စီတယ်ဒါနဲ့မကဘူးတဲ့ကျွန်တော်အံ့ဩเสียเปล่าကောင်းတယ်ယေရှုခရစ်တော်ဖခင်ဒီကျွန်တော်တို့အတွက်ဖခင်ခင်လက်ရာပဲကဏ္ဍဘာလို့နေလဲ အမြဲတမ်းစွတောင်းပြနေတဲ့တကယ်ကိုယေရှုကောင်းခြင်းမင်္ဂလာပဲဒါကြောင့်မလို့ဒီနေ့ဖခင်ရရဲ့သားသမီးတွေအနေနဲ့ဖခင်ရမြေတား ਨੇ ပြန်ထုံးဖွဲ့လာတဲ့အခါမှာတဲ့ဒီလောကကြီးတစ်ခုလုံးကိုဒီနေ့ဖခင်နိုင်ရတော့အခွင့်ကိုပြီးတော်မူတယ်အဲ့ဒီအရာကဘာလဲကျွန်တော်တို့မဟုတ်ဘူးတဲ့ဖခင်ရမြေတားဖြစ်တယ်ယေရှုခရစ်တော်ရဲ့စွတောင်းဖြစ်တယ်ဖခင်ရမြေတားဖြစ်ထုံးဖွဲ့ထားခြင်းဖြစ်တယ်ဆိုတာပါပဲနောက်တစ်ချက်ကျွန်တော်တို့ကြည့်တဲ့အခါမှာအငယ် 35ကနေ39ကိုကြည့်တဲ့အခါခရစ်တော်၏ချစ်ချင်းမြတာ ਨੇ ငါတို့ကိုအဘဲသူ ग् ွာစီမီနီအကယ်စင်စစ်ကိုတော့အထွက်ကျွန်ုပ်တို့ဒီအစင်မပြတ်အသေးတတ်ချင်းကိုခံရကြပါဤကိုတတ်ဖို့ရထားတော့တိုးကဲတော့ကျွန်ုပ်ကိုသူတစ်ပါးတတ်မှတ်ကြပါဤချမ်းသာလာရင်ညင်ဆင်းရဲညဉင်ချင်းညင်းဆဲနှိပ်စက်ခြင်းမွတ်တိတ်ခြင်းအဝတ်ချည်းရှိခြင်းဘေးနဲ့တွေ့ကြုံခြင်းကွက်မြက်ချင်းကိုခံရတော့လေထိုအမှုတို့တွင်အဘဲအမှုဒီခရစ်တော်၏ချစ်ချင်းမြတာ ਨੇ နာရုပ်ကိုควာစီနေမီး။အတော့ကျက်ဒီနေ့ပါလဲဆိုဖရာခင်မြတ်တာအပြင်အရင်ကျနတို့ဒီအရာအလုံးပေါ်မှာအောင်မြင်ခြင်းခွင့်ကိုရတယ်။အရာအလုံးလို့ပြောတယ်ဒီမှာကျမ်းစာမှာတော့အရာအလုံးပေါ်မှာအောင်မြင်ခြင်းကိုရတယ်။ဒီနေ့ဖရာခင်မြတ်တာနဲ့ဘလို့မှမကွာနိုင်ဘူးတဲ့ဘလောက်ပဲဆင်းရဲချဉ်ညှိုညင်ချင်ညင်းစေချင်မုတ်တိတ်ချင်အဝတ်စီးစီးချင်ဘေးနဲ့တိတ်ချင်နောက်ဆုံးကွက်မြတ်ချင်အတည်တက်ချင်ခံရပင်မဲ့လေတဲ့ ခရယာမြစ်တာကကွာတော်တော့မရှိဘူးလက်ထုံးဖွဲ့ပြီးမှကျွန်တော်တို့ကိုစီးကတ်ထားခြင်းကဒီနေ့အာအောပွေရဖြစ်တယ်ဆိုတော့ကိုနားလေရတယ်ဒါလည်းကဥဒစင်းရချင်းဒုက္ခချင်းကအောင်မြင်တယ်လို့တဲ့လောကအရာကောင်းကင်အရာတကွအာနာအလုံးကိုလည်းအောင်မြင်နေတယ်အောက်မှာဆက်ပြီးဖတ်တဲ့ခါမှာเนาะဟိုမကွာစီချင်းကငါတို့ကိုချစ်တော်မှုတွေကျေးဇူးတော်ကြောင့်ငါတို့ဒီအမှုခတ်သိမ်းကိုခံစင်တွင်ပင်အထူးတဖြင့်အောင်မြင်နေ ပဲလိုမျိုးကိစ္စမျိုးမစိုးတဲ့ကျွန်တော်တို့ကြုံရပင်ပဲလေအဲ့ဒီကြုံရတဲ့အရာပေါ်မှာဘာဖြစ်လဲအောင်မြင်နေတဲ့အံဩစရာတော့အောင်မြင်ချင်းရှိတယ်အရာအလုံးကြီးကျွန်တော်တို့ကိုစီတားလို့မရဘူးဘာကြောင့်လဲခရားခင်မေတ္တာကြောင့်ဖြစ်တယ်နောက်ကျွန်တော်တို့အောက်မှာကြည့်တဲ့ခါမှာတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကရမဖြစ်စေအထွန်းမြတ်ဖြစ်စေအာနာတကိုဖြစ်စေမျက်မှောက်ရာဖြစ်စေနောင်လာလတ္တံ့သောအရာဖြစ်စေအမြင့်ဖြစ်စေအနှိမ်ဖြစ်စေဣရမာဆိုက်အဘေနမိတ်တာအရာများဒီ ငါတို့တခင်ယေရှုခရစ်ဟာအပြင်ခံရတော့ဖရားခင်ရင့်တာတွေ ਨੇ ငါတို့ကိုမကွာစေနိုင်ဘူးငါ دي တဘောချားလက်ရှိတယ်ရှင်ပေါင်းလူကမပြောလဲဆိုအနိုင်ပဲဖြစ်ဖြစ်အမြင့်ပဲဖြစ်ဖြစ်ကောင်းကင်အရာပဲဖြစ်ဖြစ်မြေကြီးအရာပဲဖြစ်ဖြစ်ကောင်းကင်တပူကိုပဲဖြစ်ဖြစ်မြေကြီးတကောဘယ်လိုအချောင်းအရာမျိုးမဆိုကျွန်တော်တို့ကိုတဲ့ဘယ်လို့မကင်းကွာအောင်ဖရားနဲ့ကင်းကွာအောင်လို့လို့ကိုမရအောင်တဲ့အဲ့ဒီအရာကပါလဲဆိုဖရားရဲ့မြေတာပဲဖြစ်တဲ့ဒါတို့ကျွန်တော်တို့ဖရားမြေတာနဲ့ထုံးဖွဲ့လာရဲ့ ကျွန်တော်တို့ဘဝအတ္တတာမာအရာအလုံးပေါ်မှာအောင်မြင်ခြင်းရှိတယ်။ဒါကြောင့်လေဖခင်မြေတာကကျွန်တော်တို့ကိုလုံခြုံစေလို့ပဲဖြစ်တယ်။ဖခင်မြေတာကကျွန်တော်တို့ကိုကာကွယ်စေလို့လည်းဖြစ်တယ်။ဖခင်မြေတာကျွန်တော်တို့ကိုချီးမြှောက်ပေးလို့ဖြစ်။ဖခင်မြေတာကျွန်တော်တို့ဘဝအတ္တတာတွေကောင်းခြင်းဖြစ်စေသောကြောင့်ဖြစ်တယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ရဲ့အတ္တတာမှာအရေးကြီးဆုံးအရာ၄။ဒီနေ့ဖခင်မြေတာနဲ့လုံရဲ့လား။ဒီနေ့ဖခင်မြေတာနဲ့လုံဖို့ဆိုရင်ဒီနေ့ယေရှုခရစ်တော်ဘုရားကိုကျွန်တော်ကယ်တင်ရှင်နဲ့ တခင်အနေဖြင့်ယုံကြည်လက်ခံဖို့လိုရတယ်။ယေရှုခရစ်တော်ဘုရားကဘာပြောလဲဆိုတော့သူတို့ကိုလက်ခံရမသောသူဒီတို့ကိုတော့ကိုယုံကြည်တော်သူတို့အားဖယားခြင်းရဲ့တာသမီဖြစ်ရခြင်းခွင့်ကိုရရတယ်လို့ပြောတယ်။ဆိုတော့တာသမီဖြစ်ရခြင်းခွင့်ဆိုတာကဒီနေ့ဘုရားရဲ့မေတ္တာအောက်မှာကျွန်တော်တို့ခိုလှုံလိုက်ခြင်းပဲဖြစ်တယ်။ဘုရားခင်မေတ္တာတော်အแท့ရှင်လိုက်ခြင်းဖြစ်တယ်။ဘုရားရဲ့မေတ္တာတော်နဲ့ကျွန်တော်တို့မကင်းမကွာတွလာခြင်းဖြစ်တော့ကြ။ဒီယေရှုခရစ်တော်ရဲ့တကားတော်အပြင်ယေရှုခရစ်တော်ရဲ့ကျွန်တော်တို့ သောတော်မှုတော်အသွေးတော်အာပြည့်ယေရှုခရစ်တော်ရဲ့ကျွန်တော်တို့အပေါ်မှာလှူဆောင်တော်မူသောကယ်တင်တော်မှုသောအကြောင်းရာအာပြည့်ယုံကြည်လက်ခံလိုက်တဲ့အခါမှာဘုရားရဲ့မြစ်တာအာပြည့်လုံခြုံတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်ရင်းဘုရားသတ္တမအပြစ်တရားဤလောကကိုအစိုးရတယ်လို့ပြောတယ်။တိုးတော်လေတဲ့ဒီနေ့အဲ့ဒီအစိုးရတဲ့အရာကိုကျွန်တော်ကင်းကွာသွားတဲ့အရာကိုဒီနေ့ဘုရားခင်ကပြန်ပြီးဆစ်ဆက်ပေးတဲ့အကြောင်းရာတစ်ခုပဲရှိတယ်။အဲ့ဒါကတော့ ဖခင်ရဲ့မြင့်တာပဲဖြစ်တယ်အဲ့ဒီမြင့်တာရယခုဘဝနောင်ဘဝတွေ့လုံးဂျုံတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ရဘဝအသက်တာမှာဒီကမ္ဘာလောကကြီးမှာအကြီးမြတ်ဆုံးဆိုတဲ့အရာတွေအများကြီးပြောနိုင်တာရှိတယ်တစ်ခုပဲကျွန်တော်တို့အကြီးမြတ်ဆုံးစစ်မှန်တဲ့အကြီးမြတ်ဆုံးအရာတွေဖခင်ရဲ့မြင့်တာပဲဖြစ်တယ်အဲ့ဒီမြင့်တာကိုယေရှုခရစ်တော်အားဖြင့်မိษွေတို့ရဲ့အသက်တာမှာသာဝရခံစားရရှိစေပါဇီတို့ဒီနှုတ်ကပတ်တော်အားဖြင့်ဝေငှလို့ပါတယ်အယောက်စီတိုင်းဖခင်ရှင်ကောင်းချီးပေးပါစေ